follow。哦，阿龙妹妹来吧 ，Heaven PC Page 下来，变来就做吧。哎，今朝天呢 ，flow flow 没有压力来说咯，今朝看嘛，没有无聊 flow 没有不呢？哎，把不了来说咯，第 game 没送你多嘞呀，阿克啥 flow 的 like 啥嘞说啦，我今朝变嘛去吧嘞。哎，今朝天呢，所以今朝超难一塌嘞。超难一塌味咯，今朝奶奶把李静那里把里漏味咯，今朝可能那一锅那么干，我有三阿百杯嘞。อ่าปี้ๆว่าแล้วเดี๋ยวเนเน่ว่าหน้าอยู่พี่แล้วอะคูบ่เนาะบล็อกใส่ดาบาอะคูบล็อกมาบาทัดลงมั้ยสรแล้วจนบาสเกตบอลกวนต้อมมาဖြစ်ပါတယ်บาสเกตบอลกวนมาบาสเกตบอลสรจนเราสาวแอนเจนเนี่ยอะแล้วจีเอมาจีบาโอเคอะแล้วไอ้นี่ปะโอเคเอดมา H A V E N นะ Haven นัมเบอร์ก็2ป๊อดดิบาลูกนัมเบอร์2วะอะอเมียดุริยะหลูဖြစ်နေလို့တော်ပြီကွာမဝတ်တော့ကဲအဲ့တော့ဘတ်စကတ်ဘောဆောင်မယ်ဆိုတော့ဘောလုံးအော်ဟောဟာဟာဘောလုံးပေါက်ဂျာကြီးဘောလုံးပေါက်တယ်ပုတ်ပေးပါလားဟမ်ပုတ်ပေးပါလားဟာဒုက္ခပဲကွာဘောလုံးပေါက်နေဘယ်လိုလုံးอ่ะဟောကိုယ့်ရံဖေးကိုဖုန်းဆက်ကြည့်တယ်ဟယ်လိုဘရိုဒီနေ့ဆော့ပြစ်လားဒီနေ့ကွင်းပိတ်နေတယ်ဘရိုရေးမလာနဲ့တော့ဟာဟဲ့ကွင်းပိတ်နေတယ်ဘယ်လိုလုပ်မလဲ။အဲကွင်းပိတ်မရိုက်တော့ဘူးကတော့။အားရမရိုက်လို့မရဘူးလေ။ဒီနေ့ရိုက်မှရမှာပေါ့။ဘယ်သွားမလဲ။ဘယ်မှာသွားဆော့ပြရမလဲ။အော်ရမရဘူးကွာ။အားကစားတွေပါလေလုပ်ပြီး game တွေပါဆော့ကျင်တာမလား။အေးပေါ့အဲ့လိုသဘောပေါ့။အေးကွာငါတည့်ရနေရာတစ်ခုရှိရအဲ့သွားမလား။ဟမ်ဘယ်နေရာလဲ။လာကွာလိုက်ကျ။ Okay အခုကျွန်တော်တောင်ဝင်းဦးရှင်ရတဲ့ City Esport ကိုရောက်နေပြီပေါ့နော်ဒီမှာ game တွေ6မျိုးရှိတယ်6မျိုးချင်းကိုကျွန်တော်တခုချင်းဆော့ပြမယ်ပထမဆုံးကျွန်တော်ဆော့မှာတော့ဒီမှာ Basketball League ပေါ့နော် Basketball League ကဘယ်လိုလဲဆိုတော့ဒီမှာတယောက်တည်းဆော့ကျင်လိုက်ရတယ်ဒါမှမဟုတ်2ယောက်ပြိုင်ဆော့ကျင်လိုက်ရတယ်ပြီးတော့သူ့မှာဘယ်လို game မျိုးကိုဆော့ကျင်လဲဆိုတော့move အမျိုးမျိုးရှိတယ်ပေါ့နော်အဲအဲ့တော့ကျွန်တော်အခုစပြီးတော့စမ်းဆော့ကြည့်လိုက်မယ်โอเคကျွန်တော်တို့ဒါဒုတိယရောက် game ပေါ့เนาะ game อ่ะ6မျိုးတောင်ရှိတယ်ဒါအခုဒုတိယရောက်ပဲရှိသေးတယ်အများကြီးဆက်ဆော့အောင်မယ်ဆက်ကြည့်ကြအောင်အဲ့တော့ဒါ dynamic pull ဆိုတော့တော့မတူတဲ့ပုံတွေခုနသွားမေးတာတော့မတူတဲ့အဲ့လိုပါဒီမှာပေါ်လာတဲ့ပုံကိုကျွန်တော်က light လုပ်အောင်เนาะအဲ့ဒါကြီးဆက်ဆော့ကြည့်လိုက်ပါဟာဒါလွယ်အလေဘာကြီးလဲဘာဖြစ်လဲခုနကတော့ဘတ်စကတ်ဘောနဲ့ dynamic pull ဆော့လိုက်တာတော်တော်လေးပင်ပန်းသွားတယ်အဲ့တော့ဒီမှာတဲ့ AC chill ပြီးဆော့လို့ရမယ် gain နဲ့အဲလာဆော့တာအဲ dynamic pull ကတော့တော်တော်လေးကြော်ဖို့ကောင်းတယ်ဘောနော်တော့ပုံလေးတွေလောက်ရဆိုတော့ကဲအဲဒါနဲ့အခုကျွန်တော်ဆော့နေတဲ့ game တွေကိုကျွန်တော် City Esport မှာလာဆော့လို့ရပါတယ်အဲ့ဒါကကျွန်တော် gain တစ် gain ချင်းကို10မိနစ်ကို၄တာအဲမိနစ်20ကို6000ဝန်းကျင်အဲ့ဒါကမှသူကလူ၄ယောက်ထိ share ပြီးတော့ဆော့လို့ရတယ်ဘောနော်ကဲအခုဒါဆော့မယ်ဒါကာလင်ကလပ်တဲ့အဲ့ဒါဘာလဲဆိုတော့ဒီဟာပေါ့နော်အဒီဖုံဆုံးဆက်ကိုပေါ့နော်ဖုံဆုံးဆက်လေးဟိုဘက်ပြေးရမှာဟမ်ဟာလေဒါဖုံဆုံးဆက်မဟုတ်လားအိုးအော်ဒီဒီဟာလေးကိုပေါ့နော်ကျွန်တော်ဟိုဘက်ကိုပြေးရမှာဝီးဆိုပြေးလိုက်ပြေးပြောရရင်ကျွန်တော်ဒီဘက်ကနေပြီးတော့ရှင်းနောက်တောင်မြောက်ဘာညာထိန်းရအောင်ပေါ့နော်အ2ယောက်ဆော့ရတော့ပူပေါ့တယောက်ကပြေးတယောက်ကထိန်းကဲအခုကျွန်တော်ဆန်းပြေးပြမယ်ဒီမှာကြီးนี่เนี่ยปิดละอ่ะไอ้เฉยมาดิบักก็ณีพี่รอเราเอาแม่ยาออกปูพี่บาญาทิ้งอ่ะมาบ่ไอ้ทิ้งไว้อ่ะนี่เนี่ยบาญาโอ้เออแล้วตะคูอ่ะตะเกตะเกไม้เลยไงตะคามไม่ถูกเราเราอ่ะ crazy fling shot เราดีอ่ะนี่บอลลงปิดป่ะมั้ยใช่มั้ยคงอัพละเนี่ยปี่ตรงเนาะ heaven pc let's go
ောက်ကြည့်တော်တော်သုံးကြပဲကွာတော့ခက်တယ်အောင်ရော့ကင်မရာယူကဲကျွန်တော်နောက်ဆုံးဂိမ်းကတော့မြားပစ်တဲ့ဂိမ်းပေါ့နော်ကျွန်တော်မြားပစ်တာဘယ်လောက်ကျန်းလဲဆိုတော့ဘက်ချက်ကိုဘက်ကမှာတွေးပြီးပြီထင်ပါတယ်โอเคကျွန်တော်မြားပစ်ဖို့အတွက်နည်းနည်း Aero CV တွေကမူဝင်အောင်လို့ဟိုအကိုရေဟိုမြားကုန်သွားလို့ဟုတ်ကဲ့ပါအခုဆိုရင်ကျွန်တော်ဒီက game 6မျိုးလုံးဝန်ဆော့ပြီးသွားပြီပေါ့နော်အခုကျွန်တော်ဆော့နေတဲ့ဒီ City Esport ကဒီတာမွေ Ocean ရဲ့ဒုတိယထပ်မှာရှိပါတယ်အာပြီးတော့ဒီ game တွေကပေါ့နော်အခုဆော့ကြည့်ရတော်တော်လေးပျော်စရာကောင်းတယ်ပေါ့နော်ပြီးတော့ကျွန်တော်တို့က10မိနစ်ကို4000မိနစ်20ကို6000နဲ့လူ4ယောက်တော့ share ဆော့လို့ရတယ်ဆိုတော့ဘာတကယ်ချင်းတွေလာချေးတာပဲဖြစ်ဖြစ်တကယ်မိသားစုတွေလာတာပဲဖြစ်ဖြစ်ဈေးကလည်းတင့်တော်တယ်ပြီးတော့ပြောဖို့လည်းကောင်းတယ်ပေါ့နော်အဲနောက်ဆုံးတစ်ခုပြောချင်တာကဒီမှာ promotion ရှိရဲအခု August 9ရက်နေ့ကနေ September 30အထိကျွန်တော်တို့10မိနစ်ယူရင်10မိနစ် free အဲမိနစ်20ယူရင်မိနစ်20 free ပေးနေ promotion ရှိပါတယ်အဲ့တော့ promotion မကုန်ခင်အားလုံးကိုလာရောက်ဖို့ဖိတ်ခေါ်ပါတယ်ကဲအားလုံးနှုတ်ဆက်ပါတယ်နောက်ထပ် video တွေမှာပြန်လည်တွေ့ပါမယ်